မြန်မာနိုင်ငံမှာအလို့အခက်ဆုံးလို့တခုပြောပါဆိုမငြင်းညွတ်တဲ့ကိစ္စပဲနော်အခုလည်းလုံနေကြတာပဲသူကလည်းသူတလားအဖွဲ့စည်းတွေဖွဲ့ကြရတယ်လူလည်းလူဖွဲ့စည်းဘုန်းကြီးလည်းဘုန်းကြီးဖွဲ့စည်းစုံနေတာပဲဖွဲ့စည်းပေါင်းမြောင်များစွာအခုဘုန်းကြီးတွေဘာလို့လဲမေးသာသနာပြုတယ်လို့ပြောကြမှာပဲလူတွေဘာလို့လဲမေးသာသနာပြုတယ်ကြုံနေကြတာပဲသူတန်ရတန်ရထင်ရလုံနေကြတာအလုံးကဒါပေမဲ့ဟိုပန်းနိုင်တွေကကောင်းဖို့အတွက်ရည်ရွယ်ပေမဲ့လမ်းစဉ်တွေမတူတော့ညှိလို့မရအောင်မညှိလို့မရအောင်ဆိုတော့အလွယ်လွယ်ချော်ချော်နဲ့အများကြီးဖြစ်တယ်ပေါ့နော်အဲ့တော့ဒီဝဲချက်တွေကကောင်းတယ်လေဒါပေမဲ့အကောင်တွေပေါ်တဲ့ခါမှာအရန်အားနေကြတယ်ပူပေါင်းလို့မရအောင်ညှိနှိုင်းလို့မရအောင်အဲ့ဒါနဲ့ပဲရှေ့မရောက်နိုင်ဖြစ်တာမြန်မာနိုင်ငံမှာကလေအဲ့လိုဖြစ်နေတာဒေဒီဆယ်တော်ကြီးလက်ထက်တုန်းကအများကြီးလုပ်ခဲ့တယ်ဒေဆယ်တော်ကြီးကဟိုတန်ခိတ်အသင်းဆိုပြီးတော့အများကြီးဖွဲ့ခဲ့သေးတာအမျိုးသမီးလေးတွေဆယ်တော်ကြီးကအမှအပြီးတမအသင်းပေါ်ဆယ်တော်ကြီးလက်ထက်ကလေအင်းတို့ကအင်းတို့ကဆိုရင်ဒါတရားနဲ့တော်တော်ဝေးကြတာလေဒီဆယ်တော်ကြီးသူကြောင့်ဒါတရားတော်တော်နီးလာကြတာတော်တော်ဝေးတာရှိတော်တရားနဲ့ဆိုရင်လေအပြီးတမတရားတွေဆိုရင်လူတွေနဲ့တော့မဆိုင်ဘူးတော့ထင်နေတာခက်ခဲတာ哦လေဒီဆယ်တော်ကြီးကအဲ့ဒါအသင်းတွေအများကြီးဖွဲ့တာလေပရမတ္ထတန်ခိတ်အသင်းဆိုပြီးတော့ဖွဲ့တာဒီအပြီးတမအသင်းကျိုးကိုပိုင်းကိုလင်္ကာလေးနဲ့ကုန်စီထားတာဆယ်တော်ကြီးကနော်စီပြီးတော့လူတွေကိုမြို့နယ်တိုင်းမြို့နယ်မှာအဖွဲ့တွေဖွဲ့ပြီးတော့ဆရာကြီးလှုပ်တာအခုတော့အဲ့အဖွဲ့တွေလည်းပြတ်သွားပြီနဲ့တူပါတယ်မရှိတော့မကြမိတော့ဘူးနော်တနိုင်ငံလုံးဆရာကြီးဆိုတာတရားတွေဟောပြီးတော့ဒီအဖွဲ့တွေဖွဲ့ပြီးလုပ်ပေးခဲ့တာဆရာတော်ဘက်ကလည်းပေးဆက်တာတွေတော်တော်များတယ်တပည့်တွေလူထုတ်ကနာအများကြီးပဲဆရာတော်ဘက်ကတပည့်ကြီးတွေလေဒီအမျိုးသမီးတွေကိုဥဆောင်ပြီးတော့အသင်းအဖွဲ့တွေလှုပ်တော့အကုန်လုံးဟိုစိတ်တွေလေကုန်ပြီးတော့လူထက်ကနာလည်းတော်တော်များတယ်ဆိုတော့အဲ့လိုမျိုးစူးစမ်းခဲ့ဘူးတယ်ပေါ့နော်အဲစူးစမ်းခဲ့လို့လည်းအခုတော်တော်လေးဒါတစ်ခေတ်တစ်ခါအဲ့တုန်းကတော်တော်လေးအပြီးတမားလေးနားလည်ခဲ့ကြတယ်ဝိပဿနာတရားတစ်ခွပြန်ထွန်းကားခဲ့ပူတယ်ပေါ့လေဒါလေဒီဆယ်တော်ကြီးရဲ့တပါးတည်းရဲ့ခွန်အားပေါ့လေအဲ့တော့ဒီလိုပဲမဟာဒီဆယ်တော်ကြီးလို့ဆိုလဲဒါဝိပဿနာကမ္မထန်းလေးလုပ်ခဲ့တယ်ဟုတ်တယ်နော်တနင်္ဂနွေတကဘာလုံးဒါစူးစမ်းဖြန့်ခဲ့တယ်ဟောတခါဘုဂုဆယ်တော်ကြီးပေါ်လာတော့လေဘုဂုဆယ်တော်ကြီးတွူးခိတုခါနေတော့အလုံးကစူးစမ်းနေခဲ့ကြတယ်ဒါပေမဲ့အလုံးပန်နိုင်ဘူးကမဖြစ်နိုင်ဘူးဆိုတာကိုပြောပြတာနော်ဆယ်တော်ကြီးတွေဝိတ်အမတန်အင်အားကောင်းတဲ့ဆယ်တော်ကြီးတွေလုပ်ခဲ့တယ်မဖြစ်ဘူးပေါ့ဒါမှမဖြစ်ဘူးဆိုရင်တော့မလုပ်လို့တော့မရဘူးစူးစမ်းပြီးတော့လုပ်ရမှာပေါ့နော်လုပ်သင့်ပါတယ်ဒါပေမဲ့အခက်ဆုံးကခုနပူပေါင်းမှုလုပ်မဲ့အခက်လုံးအခက်ဆုံးတစ်ခုဖြစ်ပါတယ်နော်ဥစ္စာမီဒီယာတွေဘာတွေတတိုင်းတလောက်သုံးပြီးတော့ဒါစိတ်ဝင်စားတဲ့ပုဂ္ဂိုလ်ပူပေါင်းပါဝင်ပေါ့လေဥစ္စာငယ်ငယ်တုန်းကတော့ကလေးအလွန်ငယ်တဲ့ခါတနာဘုရား15 16နှစ်အရွယ်ပေါ့လေနော်16နှစ်အရွယ်ကတော့စိတ်ကူးလေးတစ်ခုဖြစ်ခဲ့ပူတယ်ဘာလဲဆိုတော့ဒီဖယားဟောဇတ်တော်ဓမ္မပဒတွေရှင့်ဥစ္စာငယ်ငယ်တုန်းကတော့ဘာလဲဗီဒီယိုဇလန်းတွေရိုက်တော်နေနေကြည့်ခဲ့ရတာလေနော်ဒီဇတ်တော်တဲကဇလန်းလေးတွေကိုတချို့ဓာရီဓာရီကရိုက်ပြီးတော့ဓာဇဝင်ကားဆိုတဲ့ပုံစံမျိုးနဲ့ကြီးခဲရတော့တချို့ဇလန်းလေးတွေဆွဲနေတဲ့ကလေးတွေရဲ့စိတ်ထဲမှာအဲ့တော့ဥစ္စာငငယ်တော့အဲ့ဒါစဉ်းစားတာလေကိုတွေးနေပေါ့နော်စဉ်းစားခဲ့တာကဟိုဒီဘုရားဟောဇတ်တော်တွေ950ဇတ်တော်တွေတော့ဓမ္မပဒမှာလာတဲ့ဝိတုဇလန်းလေးတွေကိုအဲ့လိုဟိုဓာရီဓာလိုရုပ်ရှင်မင်းသားမင်းသမီးနဲ့မဟုတ်တော့မှအနီမေးရှင်းပုံစံမျိုးကာတွန်းရုပ်တွေနဲ့ပုံစံမျိုးလုပ်နိုင်ခဲ့ရင်တော့တော်တော်ကောင်းပါလေတော့ကျွန်တော်စဉ်းစားခဲ့ဖို့တဲ့ကလေးတော်တော်ငငယ်တော့ပါတရောကလုံးကိုဒီဟာကလေးတွေကြတော့စိတ်ဝင်စားတာလေစာဖတ်တာနဲ့စာလို့ရှိရင်သူတို့ဇလန်းစကွက်တွေကြတော့ပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့မင်းသားမင်းသမီးနဲ့ဆိုတော့တရုပ်ဆောင်ကတော့ကော်အောင်ပါအဲ့တော့ animation ပုံစံမျိုးနဲ့ကွန်ပျူတာကြွမ်းကျင်တဲ့ပုံစံတွေကဒီဇလန်းတွေကိုလုပ်နိုင်ကြလို့ရှိရင်ကောတော်တော်ကျေးဇူးများမယ်လို့တော့ကျွန်တော်တွေးခဲ့ပူတာရှိတယ်လေဟိုကို့အတွင်းနဲ့ကိုကလေးတုန်းကပေါ့လေဆိုတော့ဒါလူတွေလက်ထဲကိုဒါဘယ်လိုရောက်မလဲဆိုတော့တွေးတာကိုကလေးတွေလက်ထဲကိုလေအဓိကတော့ကလေးတွေကလေးကြတော့စာဖတ်လို့လည်းမနိုင်ဘူးလေဆိုတော့အဲ့လိုမျိုးပေါ့နော်ခုနကအကြံပြုတာကောင်းပါတယ်ဒါပေမဲ့အားလုံးပူပေါင်းပါဘူးကတော့တော်တော်ခက်တဲ့ကိစ္စပါအဲ့တော့ကိုနိုင်ရနိုင်ရအခုတော့လုံနေကြတာပါပဲနော်